မြောက်ပိုင်းမှာအမေတွေကလည်းဘာမှလုပ်လို့မရဘူး AI ကလည်းဘာမှလုပ်မရဘာပဲလုပ်လဲပြည်သူရဲ့ရာဂိုင်းတော့တော်တော်များများနဲ့အစိုးရအဖွဲ့ကြီးတစ်ခုလုံးကစစ်တပ်ဘက်ပါနေတဲ့အတွက်ကြောင့်စစ်တပ်ဘက်မှာမာပြူဟာတာစီရနေတယ်ဒါကြောင့် AI လည်းပဲမလုံနိုင်မကင်နိုင်နဲ့ဆစ်ရှုံးခဲ့တယ်မြောက်ပိုင်းမှာအမေတွေလည်းမလုံနိုင်မကင်နိုင်နဲ့ဆစ်ရှုံးခဲ့တယ် KIA လည်းမလုံနိုင်မကင်နိုင်နဲ့ဆစ်ရှုံးခဲ့တယ်ဒါကြောင့်ပြည်သူထောက်ခံမှုမရတဲ့ဘယ်ဘက်ကမဆိုမဟာဗျူဟာအရာရှုံးတယ်ပြည်သူထောက်ခံတဲ့ဘက်ကမဟာဗျူဟာအရာအသာစီးနဲ့အဖို့တို့ဒါစစ်ပွဲတိုင်းမှာအနိုင်ရလိရှိတယ်အခုဒီကနေ့ຫນွေဥတော်လည်းရေးဘာကြောင့်အောင်မြင်နေတာလဲဆိုရင်စစ်တပ်ဟာဟိုးရှေ့ရှေ့တုန်းကနေဝင်လက်ထက်စောမောင်လက်ထက်တန်းကျွေလက်တဲ့ခင်ညွှန်းလက်တဲ့သိမ့်စိန်လက်တဲ့အခုမရောက်နိုင်လက်ထက်အဲ့ဒီခစ်တွေတုန်းကလို့ဂျင်းထက်လို့မရတော့တာပဲဂျင်းထက်လို့မရတော့သူတို့တယ်လီဗေးရှင်းတွေတကနေပြီးတော့သူတို့စစ်တပ်မှန်ကန်ကြောင်းသူတို့စစ်တပ်ကိုထောက်ခံဖို့သူတို့ဂျင်းနေထက်တယ်သူတို့ဖျားယောင်းသွေးဆောင်တယ်သူတို့လိန်လဲတယ်ဒါပေမဲ့ပြည်သူကသူတို့ဘက်မပါတော့ဘူးသူတို့ဘလောက်ပဲတယ်လီဗေးရှင်းတွေကလိန်လိန်သူတို့ဘလောက်ပဲသတင်းစာတွေကလိန်လိန်သူတို့ဘလောက်ပဲဆိုရှယ်မီဒီယာတွေကိုသုံးမိလိမ့်လိမ့်သူတို့ဘလောက်ပဲအမှုပညာရှင်တွေကလိမ့်လိမ့်ပြည်သူကဟိုးခစ်အရင်တုန်းကလို့တိတ်မကြသေးခင်အန်လရီအစိုးရလက်ထက်ကတော့ကလို့စစ်တပ်ကိုမထောက်ခံတော့ဘူးပြည်သူကအကုန်လုံးကိုအမြင်မှန်ရသွားပြီအရင်တုန်းကပြည်သူကမြင့်မှန်စိန်ကြီးတက်ပြီးတော့မြက်ချောက်တွေကိုဆိုဖက်စိန်နုနေတဲ့မြက်တွေထင်ပြီးတော့ဘိုးတို့စားခဲ့တဲ့မြင်းနေလိုပဲเนาะစားခဲ့တဲ့မြင်းနေလိုပဲမြင့်မှန်အစိန်ကြီးတက်ခံထားရတော့အရာအလုံးကိုစိန်စိန်နုနုဖက်ဖက်ကလေးတွေကြီးထင်နေတယ်အရာတော့ကိုအမှန်လို့ကြီးထင်နေတယ်လीဒီကနေ့အဲ့ဒီမြင့်မှန်စိန်ကြီးခွာချလိုက်တဲ့အချိန်မှာစစ်တပ်ဟာမင်းသားကောင်းဆောင်တဲ့ဘလူးဆိုတာတိသွားပြီ။ဒါကြောင့်ဘယ်အဖွဲ့အစည်းကမဆိုဘယ်ဆိုရှယ်မီဒီယာကမဆိုဘယ်သတင်းဌာနကမဆိုဘယ်တယ်လီဗေးရှင်းကမဆိုဘယ်သတင်းစာကမဆိုဘယ်အမှုပညာအသံဘက်ကမဆိုစစ်တပ်ဘက်ကရက်တည်ပြီးတော့စစ်တပ်မှန်ကန်ပါတယ်လို့ထောက်ခံပြီးထောက်ခံပြီးပြည်သူကအကုန်လုံးကိုအမှန်တိုင်းတိသွားတယ်အမှန်တိုင်းသိသွားတယ်အဲလိုအမှန်တိုင်းသိသွားတဲ့အတွက်ကြောင့်အခုစစ်တပ်ကိုဆန့်ကျင်နေတဲ့ဘယ်တိုင်းရင်သားလက်နက်ကိုင်မစို့ဘယ် PDF မစို့ပြည်သူထောက်ခံမှုရသွားတယ်အဲ့ဒါကိုမဟာဗျူဟာလို့ခေါ်တယ်အဲ့ဒါကိုမဟာဗျူဟာလို့ခေါ်တယ်နော်ဒါကြောင့်စစ်အင်အားဘလောက်ပဲကြီးကြီးလက်နက်အင်အားတွေဘလောက်ပဲပြည့်စုံပြည့်စုံပြည်သူတောက်ကံမှုမရှိရင်မာဗျူဟာအရာရှုံးတယ်မာဗျူဟာဆိုတာပြည်သူကိုပြောတာမာဗျူဟာဆိုတာပြည်သူရဲ့ထောက်ခံမှုကိုပြောတာဟိုးချစ်ချစ်တော့ကသမိုင်းအစဉ်ဆက်အစိုးရနဲ့ပြည်သူဟာစစ်တပ်ကိုဘာမှမသိညာမှမသိနဲ့ထောက်ခံမိခဲ့တဲ့အတွက်ကြောင့်စစ်တပ်ဟာအမြဲတမ်းပွဲတိုင်းကြော်နိုင်ခဲ့တယ်ရှုံးပွဲမရှိပြိုင်မဲ့မရှိနိုင်ခဲ့တယ်ဒီကနေ့တော့ပြည်သူဟာအဲ့ဒီလိုမဟုတ်တော့အမြင်မှန်နေရသွားပြီးတော့စစ်တပ်မဟုတ်တဲ့စစ်တပ်ကိုတော်လှန်တဲ့ဗလက်နက်ကင်ကိုမဆိုပြည်သူကထောက်ခံလိုက်တဲ့အတွက်ကြောင့်ပြည်သူထောက်ခံလိုက်တဲ့လက်နက်ကင်ဒီမှန်သမျှဟာမာဗျူဟာအရာအတာစီးရသွားတယ်တကယ်လို့ဒါပတ်စံနေရှိလို့နယ်မြေပိုင်ဆိုင်မှုတွေရှိလို့စစ်သားတွေအများကြီးရှိလို့လက်နက်ခဲယံပြီးကြောက်တွေအများကြီးရှိလို့နိုင်ကြစတဲ့ဆိုရင်စစ်တပ်စောကြီးတွေကနိုင်နေပြီပေါ့စစ်တပ်လောက်ပတ်စံရှိတာလဲစစ်တပ်ပဲစစ်တပ်လောက်တပ်တန်းရင့်တာလဲစစ်တပ်ပဲစစ်တပ်လောက်ချမ်းသာတာလဲစစ်တပ်ပဲစစ်တပ်လောက်စစ်သားတွေများတာလဲစစ်တပ်ပဲစစ်တပ်လောက်လက်နက်ခဲယံပြီးကြောက်တွေများတာလဲစစ်တပ်စစ်တပ်လောက်နယ်မြေစွန့်မုံမှုတွေများတာလဲစစ်တပ်ပဲအစစအရာရာအင်အားကြီးနေတဲ့ဒီစစ်တပ်ဟာပြည်သူထောက်ခံမှုမရှိတဲ့အတွက်ကြောင့်အခုဘလောက်တောင်အေးနှိမ့်နေတယ်လဲဆိုတာဘုန်းဘုန်းတို့ပြည်သူတွေ
မြင်းတဲ့အတိုင်းတွေ့တယ်အဲ့ဒါကိုမဟာဗျူဟာလို့ခေါ်ပါတယ်နော်အဲ့ဒါကိုမဟာဗျူဟာလို့ခေါ်ဒါကြောင့်ဒီကနေ့ကရင်နီပြည်နယ်မှာလေပဲတကောင်ကိုဖမ်းဆီးရမိတာဟာဘသူ့ရဲ့အစွမ်းအစလဲဆိုတော့အဲ့ဒီမဟာဗျူဟာကြောက်လို့ဘုန်းဘုန်းကပြောချင်တာအဲ့ဒါကိုဘုန်းဘုန်းတို့ပြည်သူတွေကိုဘုန်းဘုန်းကသေးသေးချာချာကိုပြောပြနေတာနော်ပြည်သူတယောက်ကဒီနယ်မြေမှာလူစိမ့်တယောက်ကိုတွေ့တယ်အဲ့ဒီလူစိမ့်ကဒီနယ်မြေကမဟုတ်ဘူးဆိုတာကျင်းတည်တယ်အဲ့တော့လူစိမ့်တယောက်သူတို့ကိုဝင်လာတဲ့အတွက်ကြောင့်ပြည်သူဟာဘာလုပ်လဲသူတို့ထောက်ခံထားတဲ့တိုင်းသာလက်နက်ကန်တွေကိုချက်ချင်းအကြောင်းကြားတယ်ချက်ချင်းအကြောင်းကြားတော့လေပဲတကောင်ချက်ချင်းပဲဖမ်းမိသွားတယ်ချက်ချင်းပဲဖမ်းခံလိုက်ရတယ်အဲ့လိုအဖမ်းခံလဲရအောင်အဲ့လိုဖမ်းမိအောင်ဘသူကကူညီပေးတာလဲဆိုတော့မဟာဗျူဟာဆိုတဲ့ပြည်သူကကူညီပေးတာဒါကြောင့်ပြည်သူကိုရှော့မတွက်နဲ့ပြည်သူဆိုတာဆိုရှယ်မီဒီယာနဲ့အတူတူပဲပြည်သူဆိုတာသတင်းဌာနနဲ့အတူတူပဲပြည်သူဆိုတာတယ်လီဗေးရှင်းနဲ့အတူတူပြည်သူဆိုတာဆိုရှယ်မီဒီယာနဲ့အတူတူပဲအဲ့ဒီပြည်သူကိုပဲမဟာဗျူဟာလို့ခေါ်တာသူတို့ကိုဘလောက်ပဲနှိပ်ဆက်ဆက်အကြမ်းဖက်ဖက်သူတို့မထောက်ခံဘူးဆိုရင်သူတို့တည်င်းနေမှန်သမျှကိုသူတို့ထောက်ခံတဲ့သူကိုသူတို့အမြဲတမ်းပေးနေပါပဲအဲ့တော့စစ်ပွဲတွဲပွဲမှာလက်နက်ကအဓိကမကျဘူးတည်င်းက90ရာခိုင်နှုန်းအဓိကကျတယ်အခုစစ်တိုင်းနေတဲ့သူတွေကိုဖုန်းဖုန်းတို့မေးကြည့်လိုက်လက်နက်ကအဓိကကျတာလားတိုက်ပွဲတစ်ပွဲမှာတည်င်းကအဓိကကျတာလို့မေးကြည့်လိုက်လက်နက်က30ရာခိုင်နှုန်းလောက်ပဲအဓိကကျတယ်တည်င်းက90ရာခိုင်နှုန်းထိအရေးပါတယ်တစ်ဖက်နဲ့တစ်ဖက်စစ်တိုက်ကြပြီဆိုရင်တစ်ဖက်နဲ့တစ်ဖက်ပျောက်ကြားစနစ်နဲ့တိုက်ကြပြီဆိုရင်ချုံခိုတိုက်ကြပြီဆိုရင်တည်င်းဟာသိပ်အရေးကြီးတယ်တည်င်းဟာ90ရာခိုင်နှုန်းထိအရေးကြီးတယ်တည်င်းတာမှန်မှန်ကန်ကန်ရပါသေးတည်င်းတာပမာဏကန်ကန်ရပါသေးတစ်ဖက်ကဘလောက်ပဲအားကြီးကြီးတစ်ဖက်ကပတ်စံဘလောက်ပဲချမ်းသာချမ်းသာတစ်ဖက်ကဘလောက်ပဲစစ်အင်အားကောင်းကောင်းတစ်ဖက်ကဘလောက်ပဲလက်နက်တွေရှိရှိတည်င်းမှန်မှန်ကန်ကန်ရတဲ့ဘက်ကအသာစီးရတယ်အသာစီးရအဲ့လိုတည်င်းနေမှန်မှန်ကန်ကန်ရအောင်ဘသူတွေကတော်လေးလက်နဲ့ကင်ဒီဘက်ကပါဝင်နေလေဒီတော်လေးလက်နဲ့ကင်ဒီကိုဘယ်သူတွေကသတင်းတွေပေးနေတာလဲဆိုရင်ပြည်သူဒါကြောင့်ပြည်သူကိုအထင်မသိနဲ့ပြည်သူဆိုတာဆိုရှယ်မီဒီယာပြည်သူဆိုတာသတင်းဌာနပြည်သူဆိုတာသတင်းမီဒီယာပြည်သူဆိုတာတယ်လီဗေးရှင်းပြည်သူဆိုတာသတင်းစာပြည်သူဆိုတာ CCTV နဲ့တူတယ်အဲ့ဒီပြည်သူကိုပဲမဟာဗျူဟာလို့ခေါ်တယ်ဒါကြောင့်ဘလောက်ပဲစင်အားကြီးကြီးဘလောက်ပဲလက်နက်အင်အားတွေကောင်းကောင်းပြည်သူထောက်ခံမှုမရှိရင်ရှုံးတယ်ပြည်သူထောက်ခံမှုမရှိရင်ရှုံးတယ်အဲ့ဒီပြည်သူရဲ့ထောက်ခံမှုကိုပဲမဟာဗျူဟာလို့ခေါ်တယ်မဟာဗျူဟာလို့ခေါ်တယ်နော်ဒါကဖမောကမဟာဗျူဟာအကြောင်းကိုဒီကနေ့ကရင်နီပြည်နယ်မှာလေဘဲတဦးကိုပြည်သူကတည်င်းပေးပြီးတော့ဖမ်းနိုင်တဲ့အတွက်ကြောင့်ဆက်ဆက်မှုရှိလို့ဘိုးတို့ပြည်သူတွေကိုရှင်းပြရခြင်းဖြစ်တယ်ပေါ့နော်နောက်တစ်ခုကရခိုင်ပြည်နယ်ရခိုင်ပြည်နယ်မှာစစ်တပ်ရဲ့အုပ်ချုပ်ရေးရန်တရားတွေအကုန်လုံးရပ်တန့်သွားပြီးပေသွားခဲ့ပြီနော်ရခိုင်မုတ်တီတွေစားပြီးတော့ဆက်ပြီးတော့အခုရခိုင်ပြည်နယ်မှာစစ်ကောင်စီရဲ့အုပ်ချုပ်ရေးရန်တရားတွေအကုန်လုံးရပ်တန့်သွားပြီပျက်စီးသွားတာမဟုတ်ဘူးတော့ရပ်တန့်သွားတာပျက်စီးသွားတာနဲ့ရပ်တန့်သွားတာမတူဘူးဘာကြောင့်ရပ်တန့်သွားရတာလဲဆိုရခိုင်တပြည်နယ်လုံးမှာရှိတဲ့စစ်ကွေးတွေရဲ့ယုံတွေကနာတွေရဲစခန်းတွေအကုန်ပိတ်ပြီးအကုန်ထွက်ပြေးကုန်ကြတာAA ရဲ့လက်ချက်ကိုကြောက်လာပါတယ်ဆိုပြီးတော့မှရခိုင်တပြည်နယ်လုံးမှာရှိတဲ့စစ်ခွေးတွေအောက်မှာစီရီယံမလုပ်ဘဲနဲ့ကျုံခံနေတဲ့ကျုံဝဲစားငနွားတွေဟာ
AA ရဲ့လက်ချက်နဲ့သေရမှာကြောက်တော့ AA ရဲ့ငရုတ်သီးဆက်မှာကြောက်တော့သူတို့ရဲ့ယုံတွေသူတို့ရဲ့ကနာတွေသူတို့ရဲ့ရဲစခန်းတွေအကုန်လုံးကိုပိတ်ပြီးတော့နီးစပ်ရာရာစစ်တပ်တွေထဲမှာတွားပြီးပုံအောင်နေကြတယ်ထွက်ပြေးနေကြတယ်အဲ့တော့ရခိုင်ပြည်နယ်ကြီးတစ်ခုလုံးမှာရှိတဲ့စစ်ခွေးတွေရဲ့အုပ်ချုပ်ရေးရန်တွေဟာယုံကနာရဲစခန်းတွေအကုန်လုံးတစ်ခုမှာမရှိတော့ဘူးအလုံးမလုံးတော့အကုန်ပိတ်သွားပြီးအကုန်ပျက်စီးသွားပြီးပေါ့နော်ပျက်စီးသွားပြီးပေါ့ဒါလည်းပဲရခိုင်ပြည်နယ်မှာရှိတဲ့ AA ရဲ့ကြီးမားတဲ့မဟာအောင်မြင်မှုကြီးပဲဖြစ်တယ်ပေါ့နော်နောက်တစ်ခုကဖုံဖုံတို့ပဲခူးတိုင်းအခုပဲခူးတိုင်းမှာဆိုလို့ရှိရင်လည်းပဲဒါရွှေချင်းကြောက်ကြီးတို့မှာပထမဦးဆုံးစခန်းသိမ်းတိုက်ပွဲတွေအောင်မြင်သွားခဲ့ပြီပဲခူးတိုင်းကိုရှော့မတွန်းတဲ့ပဲခူးတိုင်းဟာစခန်းသိမ်းတိုက်ပွဲတွေအောင်မြင်သွားပြီဒီကနေ့လည်းပဲရေတာရှင်မြို့နယ်ပရောက်ကုန်းကျေးရွာအနီးတိုက်ပွဲမှာစစ်ခွေးတွေဘက်ကခလာရ48မှာဗိုလ်မှူးတကောက်အပါဝင်စစ်ခွေး40ကျော်သေဆုံးခဲ့တယ်။ကဲစစ်ခွေး40ကျော်တော့မသေဆုံးခဲ့တာတော့ရေတာရှင်တိုက်ပွဲမှာနဲတာမဟုတ်ဘူး။ဒါကြောင့်ဘကိုးတိုင်းကိုရှော့မတွန်းနဲ့ဗျအဖိုးကဘကိုးကဆိုတာအဲ့ဒါကိုပြောတာပဲ။နော်အခုဘကုန်းတိုင်းကစကန်သိန်းတိုက်ပွဲတွေလည်းအောင်မြင်နေတယ်ရေတာရှင်မြို့နယ်ပရောကိုကျေးရွာနီးတိုက်ပွဲမှာလည်းပဲစစ်ခွေးတွေမရှုမလားနဲ့အလုံးလိုက်အခက်လိုက်အတုံးလိုက်အတက်လိုက်ကိုဘုံမှုတကောင်အပါဝင်စစ်ခွေးပေါင်း40ကျော်ဟာဒါပုလုပလက်တီတည်ဆုံးခဲ့တယ်ပေါ့ဗျာနောက်အေယာဝတီတိုင်းအေယာဝတီတိုင်းမှာစစ်မဖြစ်သေးဘူးအေယာဝတီတိုင်းဆိုတာကဘောမတွေအများဆုံးနေထိုင်တဲ့မြို့ဖြစ်တယ်နော်ဒါပေမဲ့လည်းပဲဘဘတို့စစ်စင်ရေးတွေအေယာဝတီတိုင်းကိုမစဘဲနဲ့အေယာဝတီတိုင်းမှာရှိတဲ့စစ်ခွေးတွေအောက်ကဝင်ကြီးတွေစတိုင်မှုတွေကအခုတုံလို့ခြောက်ခြားနေကြပြီလာမတိုက်တဲ့တိုက်တာနဲ့ပြေးမယ်ဆိုပြီးတော့ဘဘတို့သတင်းနေတော်ကြိုတင်ထွက်နေတဲ့အေယာဝတီတိုင်းပဲဖြစ်တယ်ပေါ့တော့အခုဆိုရင်အေယာဝတီတိုင်းမှာစစ်ခွေးတွေကဟောစစ်သားလိုအပ်ချက်ရှိတဲ့အတွက်ကြောင့်လူငယ်တွေကိုပေါ်တာဆွဲနေတယ်အလုပ်တွေပြေးမယ်ဆိုပြီးတော့အေယာဝတီတိုင်းကလူငယ်တွေကိုလိန်လဲပြီးတော့စစ်တပ်တွေကိုခေါ်တယ်ဟောဂျပန်ကိုပို့ပေးမယ်ဆိုပြီးတော့လိန်လဲပြီးတော့စစ်တပ်တွေကိုခေါ်တယ်အခုလည်းပဲအนูနီးအကြမ်းနီးတွေမရတဲ့အခါကျတော့ပေါ်တာဆွဲတယ်နော်ပေါ်တာဆွဲတယ်ဒါကြောင့်အေယာဝတီတိုင်းမှာရှိတဲ့လူငယ်လူရွယ်တွေဘောမတွေဖြစ်နေပါစေနော်ပေါ်တာဆွဲတယ်ဆိုတဲ့သတင်းလေးတော့သိကြဘောမှလည်းပေါ်တာဆွဲခံရရင်ရှေ့တန်းရောက်ရင်သိတတ်တယ်နော်မသိဘူးမထင်နဲ့ဘောမှလည်းပဲပေါ်တာဆွဲခံရပြီးရှေ့တန်းရောက်ရင်သိတတ်တယ်မသိဘူးမထင်နဲ့ဘောမတွေနော်ဒါကြောင့်သွားသတိစားသတိနေကြဘောမတွေတနာလို့ပြောပြတာနောက်တစ်ခုကရန်ကုန်မြို့မှာရှိတဲ့လူငယ်လူရွယ်တွေတချို့ကိုအိမ်ဟိနာချင်းမှာရှိတဲ့လူငယ်လူရွယ်တွေပျောက်ပျောက်သွားတယ်နော်။ဘာကြောင့်ပျောက်ပျောက်သွားမှမသိကြ။အဲကြောင့်ရန်ကုန်မြို့ထိကိုအခုပေါ်တာဆွဲနေတယ်။ရန်ကုန်မြို့မှာညာချင်းမီးကြီးအချိန်မတော်ကလပ်ဘာနတ်ကလပ်သွားတဲ့သူတွေကတိပီသွားတဲ့သူတွေအချိန်မတော်အလုတ်ပြန်တဲ့သူတွေပေါ့။တချို့အလုတ်ကနေညာကိုင်းဆင်းရတာတွေရှိရလေ။အဲဒီလိုအချိန်မတော်အလုတ်သွားတဲ့သူတွေအိမ်ပြန်မလာဘဲနဲ့ပျောက်ပျောက်သွားတယ်အခုရန်ကုန်မြို့မှာလည်းပဲဒါလူငယ်လူရွယ်တွေကိုပေါ်တာဆွဲနေတယ်ဒါကြောင့်ရန်ကုန်မြို့မှာရှိတဲ့လူငယ်လူရွယ်တွေမိဘပြည်သူတွေကကိုယ့်ရဲ့သားသမီးတွေကိုရင်းအောင်မကွာတတ်နိုင်ဆုံးစောင့်ရှောက်ဖို့အတွက်အင်မတမလိုအပ်တဲ့သတင်းတွေဖတ်ဖို့အတွက်လိုအပ်တယ်နော်သတင်းဟာအသိအရေးကြီးတယ်ဘဘကတကအရှိမပြောခဲ့ပြီနော်စစ်တိုက်တဲ့အခါမှာအဲ့ဒီစစ်ပွဲတစ်ပွဲမှာအလိုအဆုံးကစစ်သားလည်းမဟုတ်ဘူးလက်နက်ခဲမီးကြောက်လည်းမဟုတ်ဘူးလိုအပ်ဆုံးကသတင်းလိုအပ်ဆုံးကသတင်းဒါကြောင့်သတင်းမသိရင်ကိုမိသားစုအတွက်တော့အန္တရာယ်ရှိတယ်ဒါကြောင့်ဘဘဟိုးအရင်တုန်းကလည်းခဏခဏပြောခဲ့တယ်တရင်တယောက်ပုံမှန်သတင်းဖတ်ပါအဲ့ဒီသတင်းတွေကိုဘာကြောင့်ဖတ်ခိုင်းတာလဲဆိုသတင်းဟာကိုကိုကိုကာကွယ်ဖို့ကိုမိသားစုကိုကာကွယ်ဖို့ကိုကသတင်းတွေမဖတ်ထားဘူးဆိုရင်လောကကြီးမှာဘာတွေဖြစ်လို့ဖြစ်နေမှမသိဘူးအဲ့တော့ကိုကိုကိုလည်းမကာကွယ်နိုင်ဘူးကိုမိသားစုကိုလည်းမ
မကွယ်မဆောက်ရှောက်နိုင်ဘူးတည်းမဖက်ချင်းရဲ့အကျိုးကျေးဇူးဟာကိုကိုယ်တိုင်လည်းပဲအချိန်မီသေးတဲ့သလိုကိုမိသားစုလည်းသေးတဲ့ဒုက္ခရောက်တတ်တယ်။ဒါကြောင့်တည်းဖက်တဲ့သူတွေသာဘုန်းဘုန်းတို့အသက်ဘေးကနေချမ်းသာခွင့်ရနိုင်တာနော်အသက်ဘေးကနေချမ်းသာခွင့်ရနိုင်တာဒါကြောင့်တည်းနေဖက်ကြပါနောက်တစ်ခုကဒီကနေ့နေပြီးတော့မှ Facebook တောင်မှ VPN ခံပြီးသုံးလို့မရတော့ဘူးဆိုတာဘုန်းဘုန်းတို့ပြည်သူတွေကဘုန်းဘုန်းကိုလာပြောတာရှိတယ်ပေါ့နော်နေပြီးတော့မှ Facebook တောင် VPN ခံပြီးသုံးလို့မရတော့ဘူး။ဘာကြောင့်လဲဆိုရင်တဲ့စစ်ခွေးတွေကနေပြီးတော့ကိုတော်လိုင်းလက်နက်ကန်တွေလာပြီးဝင်တိုက်မှာကြောက်တဲ့အတွက်ကြောင့်အင်တာနက်တွေဖြတ်တောက်ပြီးတော့ဂျမ်းမာတွေခံထားတယ်နော်